Asian model, a jack, sway got Tony Tabby. COO, kicker, a thousand song, need to see. And that singer, which I don't need to see. ဆောင်တဲ့တူရမနက်ခင်နောက်ဆုံးရနိုင်ငံတကာသတင်းတချို့ကိုစပြီးတော့တင်ဆက်ပေးပါမယ်ကျွန်မကတော့ဂျာမုံပါဦးဆုံးတင်ဆက်ပေးမယ့်သတင်းကထရမ့်ဟာကပ်ရောဂါဖိစီးတဲ့ကာလကိုကျော်လွန်နိုင်တော့မယ်လို့ပုဂ္ဂိုလ်ရေးဆရာဝန်ပြောတဲ့သတင်းပါအမေရိကန်သမ္မတဒေါ်နယ်ထရမ့်ဟာကပ်ရောဂါဖိစီးတဲ့ကာလကိုကျော်လွန်ပြီးပုံမှန်နေထိုင်မှုဘဝမျိုးကိုမကြာခင်မှာပြန်ရလာတော့မယ်လို့သူ့ရ
ဒီနေ့ကတော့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 
တယ်။ online ကနေဗီဒီယိုနဲ့ချိတ်ဆက်ပြီးစကားစစ်ထိုးဖို့အကြံပြုချက်မျိုးကိုတော့ Trump ကညှင်းပယ်ထားပါတယ်။ဒေါက်တာကွန်လေးက Trump ဟာသူ့အတွက်ရွေးချယ်ပေးခဲ့တဲ့ကုထုံးတွေကြောင့်ထိရောက်တဲ့တိုးတက်မှုတွေရှိလာတာတွေ့ရပြီးအခြေအနေကလည်းတည်ငြိမ်ကောင်းမွန်နေတယ်လို့ပြောပါတယ်။တကယ်လို့အခုသတင်းပတ်ကုံတဲ့အထိ Trump ရဲ့ကျမ်းမာရေးအခြေအနေကောင်းတဲ့ထက်ကောင်းလာတယ်။ဒါမှမဟုတ်တည်တည်ငြိမ်ငြိမ်ရှိလာတယ်ဆိုရင်တော့ဆရာဝန်တွေအားလုံးစိတ်လွတ်ကိုလွတ်တက်ပြင်းချနိုင်ပြီလို့လည်းဒေါက်တာကွန်လေးကဆိုထားပါတယ်။ Trump ကတော့သူဟာအယံနေထိုင်ကောင်းနေပြီးအောက်တိုဘာ17ရက်ကျရင်လူထုထောက်ခံပွဲတစ်ခုကိုတက်ရောက်နိုင်ဖို့မျှော်လင့်ထားတယ်လို့လည်းဆိုပါတယ်။နိုဝင်ဘာရွေးကောက်ပွဲကတလတော်မလိုတော့တဲ့ကာလမျိုးမှာ Trump အနေနဲ့ကတ်ရော့ကဆွဲကတ်ခဲ့တာကြောင့်မဲဆွယ်မှုအစီအစဉ်တွေမှာအတိုင်းအတာတစ်ခုထိကမောက်ကမောက်ဖြစ်ခဲ့ရတာပါ။နောက်ဆုံးကောက်ယူထားတဲ့လူထုအမြင်စစ်တမ်းတွေအရပြိုင်ဘက်ဖြစ်သူ Republican Party ကိုစားပြုသမ္မတလောင်း Biden ဟာ Trump ထက်လူကြိုက်များမှုနည်းနည်းအသာစီးရတာဆဲလို့သိရပါရဲ့ရှင်။နောက်ထပ်သတင်းကတော့တောင်ကိုရီးယားမှာအထက်မြင့်မိုးမျော်တိုက်တလုံးမီးလောင်မှုဖြစ်တဲ့သတင်းပါ။တောင်ကိုရီးယားနိုင်ငံမှာ33ထက်မြင့်တဲ့မိုးမျော်တိုက်ကြီးတလုံးမီးလောင်မှုဖြစ်ပွားခဲ့ပါတယ်။နိုင်ငံအရှေ့တောင်ပိုင်းအိုဆန်မြို့ကအထက်မြင့်တိုက်မှာအောက်တိုဘာ6ရက်ညတကောင်ရံမတိုင်ခင်မီးဆက်လောင်ခဲ့တာဖြစ်ပြီးအောက်တိုဘာ9ရက်မနက်ပိုင်းမှာတော့မိသက်တပ်ဖွဲ့ဝင်တွေကမီးကူးစက်မှုတွေကိုရခိုင်နှုန်းတော်တော်များများအထိထိန်းချုပ်ထားနိုင်ခဲ့ပြီးပါပြီ။ဒါပေမဲ့လေပြင်းတိုက်ခတ်မှုတွေကြောင့်မီးကအရှိန်မသေးသေးပဲဖြစ်နေတယ်လို့ဆိုပါရယ်။မီးလောင်တာကြောင့်လူပေါင်းရာနဲ့ချီအရေးပေါ်ရွှေ့ပြောင်းခဲ့ရသလိုမီးကိုမှွန်ထားတဲ့သူ80ကျော်ကိုလည်းအရေးပေါ်ဆေးရုံတင်ပို့ခဲ့ရပါရယ်။မီးလောင်မှုမှာအသေးပြောက်သတင်းကတော့မကြားရပါဘူး။အဆောက်အအုံရဲ့၈ထပ်နဲ့12ထပ်ကြားကနေမီးကဆက်လောင်ခဲ့တာလို့ကဏ္ဍဦးယူဆထားပါရယ်။ပြီးတော့အပေါ်ပိုင်းကအထက်တွေစီကိုခက်မြမြန်ကူးဆက်သွားခဲ့တာပါ။အဲ့ဒီမိုးမျော်တိုက်ကြီးမှာရုံးခန်းတွေ၊ဆိုင်ခန်းတွေ၊အနုပညာပြခန်းတွေနဲ့လူနေအိမ်ခန်းတွေထည့်သွင်းပြီးတော့အဖွဲ့အစည်းတိစောက်ထားပါတယ်။အဆောက်အအုံရဲ့အပြင်ဘက်နေရည်တွေမှာတပ်ဆင်ထားတဲ့အိမ်ဆောက်ပစ္စည်းအကအရန်တွေကလည်းမီးလောင်မှုကိုပို့ပြီးတော့တွန်းအားပေးတယ်လို့ဖြစ်ခဲ့တယ်လို့ယုံကြည်ရပါတယ်။မိသက်တပ်ဖွဲ့နဲ့ရဲတပ်ဖွဲ့ကတော့မီးလောင်မှုနဲ့ပတ်သက်လို့နောက်ဆက်တွဲစုံစမ်းမှုတွေပြုလုပ်နေစေလို့ပြောကြားထားတာဖြစ်ပါတယ်ရှင်။ဒီကနေ့မနက်ခင်းတွင်နောက်ဆုံးရနိုင်ငံတကာသတင်းတချို့ကိုရှုစားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ရှင်မတို့အကြိုက်ဆွဲကတော့နေကြပြီ COOK ကအသားစံစံ